ဘာစီလိုနာအသင်းရဲ့ကစားသမားဟောင်းစာပီယာဘာစီလိုနာအသင်းကိုကင်ရွယ်ဖို့ပြင်းထန်နေတဲ့သူ့ရဲ့ဆန္ဒကိုထုတ်ဖော်ပြောကြားလိုက်ပါတယ်။အဲဒါကြောင့်သူကင်ရွယ်နေတဲ့ asset အသင်းအနေနဲ့သူ့ကိုထွက်ခွာဖို့ပြောပြောဆိုလိုက်ပါတယ်။ဘာစီလိုနာအသင်းအမှုဆောင်တွေကလက်ရှိအချိန်မှာဒိုဟာကိုရောက်ရှိနေပြီးဇာဗီကိုအသင်းရဲ့နီးပြားအဖြစ်ခန့်အပ်ဖို့ asset အသင်းတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့တာလည်းဖြစ်ပါတယ်။ဘာစီလိုနာအသင်းဟာရော်နယ်ကိုမန်ကိုနီးပြားရာထူးကနေထုတ်ခဲ့ပြီးနောက်အသင်းရဲ့ကစားသမားဟောင်းဖြစ်တဲ့ဇာဗီကိုနီးပြားအသင်းအဖြစ်ခန့်အပ်ဖို့တက်မှတ်ထားပြီးဖြစ်ပါတယ်။ကာရာကလပ်ကတော့ဇာဗီကိုအသင်းမှာပဲဆက်ထိန်းထားခြင်းနဲ့တော့ကြံရကြအထုတ်ပြန်ချိန်မှာအသက်42နှစ်အရွယ်ရှိဇာဗီကတော့အင်ကိုပြန်ခြင်းနဲ့သူ့ရဲ့ဆန္ဒကိုအခုလိုထုတ်ဖို့ပြောကြားထားခဲ့တာပဲဖြစ်ပါတယ်။ဇာဗီကအဲဒူဟေးအသင်းနဲ့တစ်ဖက်3ဂိုးစီတေးချခဲ့တဲ့ပွဲပြီးမှာကျွန်တော်ဘာကာနဲ့စကားပြောဆိုနေတာရက်အတော်ကြာပါပြီ။အခုဆိုရင်ပြောလို့ပြီးသွားပါပြီ။အခုအချိန်တွေကကလပ်အသင်းတွေကြားစကားပြောဆိုနေမှုတွေအပေါ်မှာမူတည်နေပါတယ်။သူတို့ဘောတူညီမှုရရှိဖို့လိုပါတယ်။ဘာကာကစကားပြောဆိုဖို့လာနေခဲ့ပါပြီ။ကျွန်တော်အားလုံးဆက်ရထပ်တန်ပြီးစိတ်လုံရှားနေပါတယ်။ကျွန်တော်တကယ်ကိုအိမ်ပြန်ခြင်းနေပါတယ်လို့ဆိုပါတယ်။ဒီလိုဖြစ်ဖို့ကိုလည်းကျွန်တော်မျှော်လင့်နေပါတယ်။ကျွန်တော်မှာစာချုပ်ရှိနေတဲ့အတွက်အခုကလပ်တွေကဒါကိုညှိနှိုင်းရမှာပါ။ကျွန်တော်ရဲ့အနေအထားကိုသူတို့သိပြီးသားပါလို့ပြောခဲ့ပါတယ်။အဲ့ဆက်အသင်းကောင်းဆောင်ကတော့ဇာဗီအသင်းကထွက်ခွာမှာကိုလူတိုင်းဝမ်းနေနေကြပြီမဲ့သူကဘာစီလိုနာအသင်းကြီးကိုကင်ရွယ်တော့မှာလို့ဆိုခဲ့ပါတယ်။ဇာလမအနေနဲ့ရောနေပြအနေနဲ့ပါကျွန်တော်တို့ကိုအများကြီးအကူအညီပေးခဲ့ပါတယ်။ဝေဖန်မှုတွေကြားကပဲသူ့ရဲ့အကြံဉာဏ်တွေကကျွန်တော်တို့ကိုအောင်မြင်မှုတွေရစေပါတယ်။ကျွန်တော်တို့ကိုအရန်လွှမ်းနေပါပါလို့အဲ့ဆက်အသင်းကောင်းဆောင်ဟာဆန်ကပြောကြားခဲ့ပါတယ်။ဇာဗီယာအဲ့ဆက်အသင်းကိုစုဖလား9လုံးရရှိအောင်ကင်ရွယ်နိုင်ခဲ့ပါတယ်။